Please be seated. Yes. Amen. We are in the series of Hearing God's Voice Sermon. Learning to hear and obey the voice of God is a basic communication skill being a child of God. That's an absolute essential. If your life is not directed by God, something else or someone else is directing your life and your decisions. So it's either directed by God or something else or someone else. Now the first thing we need to establish here is our God is a speaking God. He's a God of language. Bible clearly recorded that our God is a speaking God. Are you ready? Yes. Okay, Genesis 1:3. Can we read together? God said, "Let there be light." Genesis 3:8. Yes, God came into the garden. It was his voice that passed through the cool of the day. He walked with Adam and Eve. Imagine what he was talking to Adam and Eve. Hey, what do you think of that durian tree at the garden? Have you tried the durian fruit? You don't believe God will ask Adam and Eve about the durians? Oh, I'm quite confident one of the conversations is about durian. Because sometimes I wake up in the morning, I heard durian. Durian. Amen. Sweet durian or bitter durian? On Mount Sinai in the Exodus, the Bible said his voice sounded like a thunder. The Israelites spoke to Moses and said, "You go ahead and speak to God. I'm scared of this voice. We are staying behind." In Nehemiah chapter 1, Nehemiah prayed to God to send him to go back to Jerusalem to build the wall. He went into the king and queen's presence. The Lord dropped in ideas in the mind of Nehemiah to know how to ask for permission in favor of him going back to Jerusalem to build the wall. And God spoke to Prophet Elijah. Can we read together? I will read in English. After the earthquake, a fire, but the Lord was not in the fire. And after the fire, a sound of a gentle blowing. That's a whisper. When Elijah heard it, he wrapped his face in his mantle and went out and stood in the entrance of the cave. And behold, a voice came to him and said, "What are you doing here, Elijah?"
မည်လှုပ်ခြင်းနောက်မှာမင်းရှိ၏တို့ရတွင်ထာဝရဘုရားသည်မင်း၌လည်းရှိတော်မမူမင်းနောက်မှာဖြင်းခြင်းသောအတန်ရှိ၏ထိုအတန်ကိုအေလိယသည်ကြားလျင်မျက်နှာကိုဝတ်လုံနှင့်ဖုံးအုပ်လျက်ထွက်၍ဥမင်ဝါ၌ရပ်နေ၏ထိုအခါအေလိယသင်သည်ဤရပ်၌အဘယ်သို့ပြုတ်လျက်နေသနည်းဟုအတန်လာ၏ Apostle John heard the voice of God at the island of Patmos.ဘာဒီစံဆရာယောဟန်ပေါ့နော်သူကပတ်မှုကျောင်းမှာဘုရားရဲ့အတန်ကိုသူကြားတယ် and in revelation 1:15 it say and his voice was like the sound of many waters အတန်တော်ဒီလေသမုဒ္ဒရာအတန်ကဲသူဖြစ်တယ်လို့အဲ့မှာပြောထားတယ် apostle john and not the john the baptist ရှင်ယောဟန်ဖြစ်တယ် right throughout the old testament god spoke through his anointed priests and prophets ဒါမဟုတ်ရင်တခြားလုံးကိုကြည့်တဲ့အခါမှာဘုရားကသူဘိတ်သိက်ပေးထားတဲ့ဒီ prophet တွေနဲ့သူ့ရဲ့အတန်ကိုသူကြားစီတယ် they always say thus said the lord prophet တွေပြောတဲ့အခါရင်သူတို့ပြောတယ်ထာဝရဘုရားစီကအတန်လာတယ် god want us to know that he is a speaking god ဘုရားကသူ့ရဲ့လူတွေကိုသိစေချင်တယ်ပေါ့နော် तू ကစကားပြောတဲ့ဘုရားဖြစ်တယ်ဆိုတာကိုသိစေချင်တယ် now john the baptist in john 1:3 said can we read together I am a voice of one crying in the wilderness. Make straight the way of the Lord, as Isaiah the prophet said. John ga le nga di prophet Hishaya pyo di ne a nyi. Thara phya yi lan khi ro go phyaung se cha lo hu. Taw nai hit jaw do tu yi atan phit di hu so yi. See John the Baptist was not the voice. Can I have the scripture? She Johan bo no di a baptism sia Johan ga tu ko dai ga tu wa atan ma hou bu.He was the voice of one. Tu ga hit jaw do tu ye atan lo pyo thar. And this one say repent for the kingdom of God is at hand. So any tu ga ba pyo le so ro naw da ya ja lo kaung kyin naing ngan do di ti lu ni bi lo pyo de. Look at the book of John verse 1. Chapter 1 verse 1. In the beginning was the word and the word was with God and the word was God.အစဦးနိုင်နှုတ်ကပတ်တော်ရှိနှုတ်ကပတ်တော်သည်ဘုရားသခင်နှင့်အတူရှိနှုတ်ကပတ်တော်သည်လည်းဘုရားသခင်ဖြစ်တော်မူ၏အာမင် What is the voice နှုတ်ကပတ်တော်လို့ပြောတဲ့အခါမှာဘုရားရဲ့အသံဖြစ်တယ် Hearing the word of God is hearing the voice of God ဘုရားရဲ့နှုတ်ကပတ်တော်ကိုကြားရဲဆိုတဲ့အဓိပ္ပာယ်ကဘုရားရဲ့အသံကိုကြားတာကိုပြောတာဖြစ်တယ် And John 1:14 say and the word became flesh and dwelt among us နှုတ်ကပတ်တော်ဒီလေလူစားတိအဖြစ်ကိုခံယူ၍ဂျေဇုတော်နဲ့၎င်းတစ္ဆာတော်နဲ့၎င်းပြည့်စုံလျက်ငါတို့တွင်တည်နေတော်မူသည်ဖြစ်၍ Christ was the word သခင်ယေရှုခရစ်တော်ကနှုတ်ကပတ်တော်ဖြစ်တယ် and he took on himself the bodily form လူစားတိအဖြစ်ကိုခံယူတယ်လို့ပြောတယ် God wants to communicate with us our God is a speaking God ဘုရားကသင်နဲ့ကျွန်ုပ်နဲ့ကိုပေါ့နော်ဆက်သွယ်ခြင်းတယ်အဲ့ဘုရားကစကားပြောခြင်းတယ် Today is Pentecost Sunday ဒီနေ့ကပင်တေကုတ်တေတနင်္ဂနွေနေ့ဖြစ်တယ် On the first Pentecost ပထမဦးဆုံးပင်တေကုတ်တေနေ့မှာ They spoke in tongues in the upper room အထက်ခမမှာဘာသာစကားအသီးသီးတဲ့ပေါ့နော်ဘုရားကိုကိုးကွယ်ကြတယ် God is saying to me God is saying to you I will speak you can hear me ဘုရားကပြောနေတယ်ဘုရားကိုယ်တိုင်ကစကားပြောမယ်သင်တို့ဘုရားရဲ့အတန်ကိုကြားလိမ့်မယ် And God say I can speak I want to talk to you ဖះကစကားပြောနိုင်တဲ့ဖះဖြစ်တယ်ဖះကတင့်ကိုစကားပြောချင်တာဖြစ်တယ် Amen you ready Amen. So now you convinced now our God is a speaking God So tomorrow ကိုကိုယ်ရဲ့ဖះကစကားပြောတဲ့ဖះဖြစ်တယ်ဆိုတာကိုလက်ခံလား Can we say together our God is a speaking God is a speaking God Amen Now if you want to hear the voice of God you must begin with asking him to speak to youကိုယ်ဖះအတန်ကိုကြားခြင်းနဲ့ဆိုရင်အဆောက်အဦးဆုံးနေနဲ့ဖះကိုပြောပေါ့နော်ကိုရောအတန်ကိုကျွန်မကြားခြင်းနဲ့But however, I need to warn you first. တပည့်ဆရာမတတိတခုတော့ပေးလိုက်မယ်. Asking God to speak to you can be a dangerous prayer. တခါကြရင်ဘုရားရဲ့အတန်ကိုကြားခြင်းနဲ့လို့ဆုတောင်းတဲ့ဆုတောင်းချက်ကတခါကြရင်ပေါ့နော်risk နည်းနည်းယူရတဲ့ဆုတောင်းချက်တွေဖြစ်နိုင်တယ်. Don't ask God to speak to you unless you are ready to obey his word. ဘုရားကိုဘုရားအတန်ကိုကြားခြင်းနဲ့ဒါပေမဲ့အဲ့ဒီအတန်ကိုကြားတဲ့အခါမှာနာခံဖို့အသင့်ဖြစ်မှအဲ့ဒီဆုတောင်းချက်ကိုတောင်းပါ Very often when he speak is very different from what you expect him to be ဘာလို့လဲဆိုတော့ကျမတို့ဘုရားရဲ့အတန်ကိုကြားတဲ့အခါမှာတချို့သောအများစုပေါ့နော်အများသောအရာတွေကကိုယ်လက်မခံနိုင်တဲ့အရာတွေဖြစ်နိုင်တယ် Let's look at the life of Samuel ရှမွေလအသက်တာကိုကြည့်ရအောင် Right shall we stand together and we read again 1 Samuel 3:1-14. Tungay Shamuila di.
အလိရှိတွင်သာရဖျား၏အမှုတော်ကိုဆောင်ရွက်လေ၏ထိုကာလ၌သာရဖျား၏နှုတ်ကပတ်တော်သည်နေပါ၏ထင်ရှားသောယူပါယုံမရှိတရံရောအခါအလိသည်မိမိနေရာအလိသူ၏မျက်စိမုံသောကြောင့်မမြင်နိုင်သည့်ကာလဘုရားသခင်၏တစ်တာတော်ရှိရာသာရဖျားအိမ်တော်၌မိခွက်မသေးမီရှမွေလာသည်လည်းအလိရှိသောအခါသာရဖျားသည်ရှမွေလာကိုခေါ်တော်မူ၍ရှမွေလာကအကျွန်ုပ်ရှိပါသည်ဟုထူးသဖြင့်ပြေ၍ကိုရောခေါ်သောကြောင့်အကျွန်ုပ်လာပါသည်ဟုဆိုလင်အေလိကငါမခေါ်အိတ်တော်ဟုဆိုသည့်အတိုင်းရှမွေလာတွား၍အိတ်ပြန်လေ၏တဖန်သာရဖျားကရှမွေလာဟုခေါ်တော်မူလင်ရှမွေလာသည်ထပြီးလင်အေလိထံသို့တွား၍ကိုရောခေါ်သောကြောင့်အကျွန်ုပ်လာပါသည်ဟုဆိုသောအေလိကငါမခေါ်ငါသာအိတ်တော်ဟုဆို၏ဖျားရဲတော်ကိုမခံရသည်တတိယအချိန်သာရဖျားကရှမွေလာဟုခေါ်တော်မူလေရှမွေလာထပြီးလေအေလိထံသို့တွား၍ကိုရောခေါ်သောကြောင့်အကျွန်ုပ်လာပါသည်ဟုဆိုသောသာရဖျားသည်ထိုသူငယ်ကိုခေါ်တော်မူကြောင်းကိုအေလိသည်ရိပ်မိလေတင်တွား၍အိတ်အုံတော်နောက်တဖန်ခေါ်၍အိုးသာရဖျားအမင်းရှိတော်မူပါဟုကိုရောကြားပါသည်ဟုရှာရမိအကြောင်းရှမွေလာကိုမှားထားသည့်အတိုင်းရှမွေလာတွား၍မိမိနေရာ၌အိတ်လေ၏သာရဖျားသည်လည်းရှမွေလာရှမွေလာဟုခေါ်တော်မူလေရှမွေလာကအိုးသာရဖျားအမင်းရှိတော်မူပါကိုရောကြားပါသည်ဟုရှောက်လေတော့သာရဖျားကနာနှစ်ဖက်ခါစီချင်းကငါသည်ဣသရေလအမျိုး၌တစ်စုံတစ်ခုကိုပြုမိအေလိအိမ်သားတို့တစ်ဖက်၌ငါပြောသည်မအတိုင်းထိုနေ့တွင်ငါပြုမိပြုစားရှိပြီးမှလက်စားတက်မိထိုသူ၏သားတို့သည်ကိုယုံမာသည့်တိုင်အောင်ကိုပြုသောဒုစရိုက်အပြစ်ကိုသူသိတော်လဲစက်တဲစွာမဆုံးမပဲနေသောကြောင့်သူအသားတို့၌ငါသည်အစဉ်အမြဲဒဏ်ပေးမည်ဟုငါပြောပြီထို့ကြောင့်အေလိအိမ်သားတို့အပြစ်သည်ယင်းနှင့်ပူဇော်တတ်ကအပြစ်မဖြစ်စင်မြဲတရားမြေအကြောင်းသူတို့အားငါကျင့်ဆိုပြီးဟုမိန်တော်မူ၏ Amen. May God bless the reading of His word. He may be seated in the presence of the Lord. When Samuel was 12 years old, he worked in the temple. ရှမွေလာအသက်12နှစ်ရှိတဲ့အချိန်မှာပေါ့နော်။သူကဘိမှန်တော်မှာအမှုဆောင်တယ်လို့ပြောထားတယ်။ He was then yet to know how to hear the voice of God.အဲ့ဒီအရွယ်မှာသူကဘုရားသံကိုမကြားတတ်သေးဘူး So this will be his first experience ဆိုတော့ဒီအဖြစ်ပြက်လေးကသူ့အတွက်ဘုရားသံကြားခြင်းပထမဦးဆုံးအဖြစ်ပြက်ဖြစ်လိမ့်မယ် Let's learn from his lesson ဆိုသူ့ရဲ့အသက်တာအဖြစ်ကျွန်တော်တို့လည်းသင်ယူရအောင် So one night when Samuel was lying down တညတော့ရှမွေလာကသူကလဲနေတယ်လဲနေ He heard a call Samuel သူအသံကြားတယ်ရှမွေလာ Samuel ran to Eli and said you call me here I amအဲ့တော့အေလိစီကိုပြေးသွားတယ်ကိုရောခေါ်လာကျွန်တော်အခုဒီမှာရှိပါတယ် Eli said no I didn't call you go back to sleep အေလိကပြောတယ် तू မခေါ်ဘူးပေါ့နော်ဆိုတော့ပြန်အိပ်ပါ Second time he heard again Samuel he quickly ran to Eli and said you call me here I am ဒုတိယအချိန်သူကြားပြန်ရောရှမွေလာဆိုအတန်ကိုကြားတယ်အဲ့နဲ့ကိုရောခေါ်လာဆိုအေလိစီကိုလာပြန်ရော And then this happened the third time Samuel ran to Eli again and then Eli did you call meတတိယအချိန်လဲအဲ့ဒီအတိုင်းပဲအေလိစီကိုတွားပြီးတော့သူ့သူ့ကိုခေါ်လာဆိုတော့သွားမိတယ်။ Eli then realized it was God who called Samuel. အဲ့ခါမှာအေလိကသိသွားတယ်ပေါ့နော်။ဒါကဖခင်ပဲရှမွေလောက်ခေါ်တာဖခင်။ And he told Samuel. အဲ့နေသူရှမွေလောက်ပြောတယ်။ Go back and lie down. ပြန်ပြီးတော့အိပ်ပါ။ If you heard the voice again. အဲ့အတန်ခေါ်တဲ့အတန်ကိုကြားရဆိုရင် Say speak Lord for your servant is listening.ကိုရောပြောပါဗောနော်ကိုရောရဲ့ကျွန်းဒီမှာနားထောင်နေပါတယ်ဆိုပြီးတော့ပြန်ပြောပါလို့သူ့တင်ပေးတယ် Can you repeat after Siama Speak Lord Speak Lord For your servant is listening For your servant is listening Fourth time သရုတ်ထမြောက်ခေါ်ခြင်း Our God is a speaking God ကျမတို့ကိုယ်ခွေတဲ့ဘုရားကစကားပြောတဲ့ဘုရားဖြစ်တယ် What a patient God we haveတကယ်ပဲစိတ်ရှိတဲ့ဘုရားဖြစ်တယ်။ But you know what? When God speaks to you, you might not like the contents. ဒါပေမဲ့ဘုရားရဲ့စကားပြောတဲ့အတန်ကိုကြားတဲ့အခါမှာအဲ့ပြောတဲ့အရာတွေကကိုနှစ်သက်တဲ့အရာဖြစ်ချင်မှဖြစ်မယ်။ Look at this 12 years old boy. ဆိုဒီကလေးလူငယ်လေးကအသက်12နှစ်ပဲရှိသေးတယ်။12 years old. 12နှစ်ပဲရှိသေးတယ်။ So obedient to his teacher Eli. သူဆရာအေလိကိုပေါ့နော်အရင်စကားနားထောင်နေဆိုတာတွေ့ရတယ်။ The response is immediately.ချက်ချင်းသူ့ရဲ့တုံ့ပြန်ခြင်းကိုတွေ့ရတယ်။ Oh, no delay. ကြံ့ကြာခြင်းမရှိဘူး။ He trained his ear, trained his heart to listen and to obey.
သူ့ရဲ့နားပေါ့နော်အကြာတပ်ဖို့သူလေ့ကျင့်ထားတယ်ဒီနာခံဖို့စိတ်နှလုံးကိုလည်းသူကလေ့ကျင့်ထားတယ် No wonder God used this prophet mightily for his glory ဒါကြောင့်ဘုရားကဒီ prophet Shmuel ကိုပေါ့နော်သူ့ရဲ့ဘုန်းတော်အတွက်သုံးတာဖြစ်တယ် Some Christian couldn't be bothered to listen to the advice of others ယုံကြည်သူတချို့ပေါ့နော်ဒီအကြံပြုတဲ့အရာတွေကိုလုံးဝဂရုမစိုက်တဲ့သူတွေရှိတယ် Especially those of those on authority သူတို့ရဲ့အထက်မှာရှိတဲ့ဘုရားခန့်ထားတဲ့ပေါ့နော်ဒီအခွင့်အာဏာရှိတဲ့သူတွေကိုဝန်ခံအံ့နံခြင်းမရှိဘူး their ear go grow thicker and thicker so do their heart အဲ့ခါမှာသူတို့နားတွေကလည်းထူလာတယ်အဲ့လိုပဲနှလုံးကလည်းမာလာတယ် Samuel first learned to listen to the voice of the authority the word of the authority first ရှမွေလအသက်တောင်ကြီးတဲ့ခါမှာသူကသူ့ရဲ့အထက်မှာရှိတဲ့ဆရာရဲ့အသံကိုပေါ့နော်နားထောင်တယ်နားခံတတ်တဲ့စိတ်ကိုအရင်ဆုံးသူပြုအစားကျင့်ထားတာဖြစ်တယ် Eli was the authority over Samuel Eli ကရှမွေလရဲ့အပေါ်မှာသူကကြီးစုပေးတဲ့သူဖြစ်တယ်ဆရာဖြစ်တယ် He learned to listen to the voice of Eli before he learned to listen to the voice of God ဖခင်ရဲ့အသံကိုသူမကြားတတ်ခင်မှာဆရာရဲ့အသံကိုကြားပြီးတော့နားခံတတ်ဖို့ရန်အတွက်ရှမွေလကလေ့ကျင့်ထားပြီးသားဖြစ်တယ် Even though Eli did not fear God သူရဲ့ဆရာဖြစ်တဲ့အေလိကဖခင်ကိုမကြောက်ရွံ့တဲ့အမှုတွေကိုပြု But God still used him to teach Samuel to walk with God အဲ့ဒီအချိန်နေမှာတော့မအဲ့လိုဆရာအေလိကိုဖခင်ကသုံးပြီးတော့ရှမွေလကိုဖခင်နဲ့ရှောက်လန်းတက်အောင်သင်ပေးတယ် What did God say to Samuel? ဒါဆိုရင်ဖခင်ကရှမွေလကိုဘာပြောတာလဲ Did God didn't say Samuel you are such a good boy and I'm going to use you you're going to be the prophet of Israel? No ဖခင်ရဲ့အသံကိုသူကြားတဲ့အခါမှာသူ့အကြောင်းကိုပြောတာမဟုတ်ဘူး What did God say to this 12 years old? ဒီစနေနေ့သားလေးကိုဖခင်ကဘာပြောတာလဲ He said Your teacher Eli did not fear me. နေရစီယာအေလိကငါ့ကိုမကြောက်ဘူး He did not discipline his sons. သူ့ရဲ့သားတွေကိုပေါ့နော်အစည်းကမ်းတကြမတင်ဘူး His sons blasphemy over the name of God. ဒီသားတွေကဘုရားရဲ့နာမတော်ကိုရှုတ်ချပြီးတော့သူတို့ကအသက်ရှင်တယ် God say I'm going to judge Eli and his entire family. အဲ့လိုဖြစ်တဲ့အတွက်ကြောင့်အေလိနဲ့သူတို့တမိသားစုလုံးကိုငါစီးရင်မယ် Wow. A message to the 12 years old who heard God for the first time ဖခင်ရဲ့အသံကိုပထမဦးဆုံးကြားတဲ့ဆန်းနှစ်သားလေးပေါ့နော်ဒါသူကြားရတဲ့သတင်းဖြစ်တယ် And the next morning Eli asked Samuel what did God tell you you better tell me ah နောက်တနေ့မနေ့ကျတော့ဆရာအေလိကလာပြီးတော့ရှမွေလကိုမေးတယ်ပေါ့ဖခင်ကဘာပြောလဲငါ့ကိုအကုန်ပြန်ပြောပြ Wow imagine you are in that situation what would you say တကယ်လို့တင်တာရှမွေလနေရာမှာဆိုရင်ဆရာဘယ်လိုပြန်ပြောမလဲ He told Samuel Samuel told Eli everything ရှမွေလကလည်းသူ့ရဲ့ဆရာကိုအကုန်ပြောပြတယ် For a 12 years old that's tough ဆန္ဒနဲ့သားတွေဒီသတင်းကြီးကိုပြန်ပြောဖို့ကတကယ်တော့မလွယ်ဘူး I'm confident for the entire NLCC is also tough ဆရာမလည်းယုံကြည်ရပါတော့ NLCC မှာရှိတဲ့သူတွေဘုရားရဲ့အသံကိုအဲ့လိုကြားပြီးဆိုရင်ဒီလိုမျိုးသတင်းမျိုးသာကြားရမယ်ဆိုရင်ခက်ခဲလိမ့်မှာဖြစ်တယ် Don't ask God to speak to you unless you are ready to do what he told you to do. ဒါကြောင့်မို့ကိုကဘုရားတန်ကိုကြားတဲ့အခါမှာဘုရားရဲ့အတန်ကိုနာခံဖို့ရန်အတွက်အသင့်မဖြစ်သေးဘူးဆိုရင်ကိုရောကျွန်မကိုစကားပြောပါဆိုရဲဆုတောင်းချက်ကိုရောပြန်ပြီးတော့ Some people say, "Oh, Syama, I didn't hear from God." တချို့ကလည်းပြောတယ်"ဆရာမကျွန်မဘုရားအတန်ကိုမကြားရသေးဘူး"Just because you didn't hear from God doesn't mean that God is not speaking, okay? ကိုမကြားတာနဲ့ပဲဘုရားကစကားမပြောတာမဟုတ်ပါဘူး Ha Neighbor, hearing from God need to practice. ဖခင်ရဲ့အသံကိုကြားခြင်းကလိကျင့်ရမယ့်အရာဖြစ်တယ်. I talk about in my morning walk group there was this old lady who bought a very expensive dog and the name of the dog is Bella. ဆရာမပြောပြဘူးလေပေါ့နော်။သူမနေ့မှအမြဲတမ်းလေ့ကျင့်ခန်းသွားလုပ်ပြီးဆိုရင်အဖွားတွေတစ်ဖွဲ့ရှိတယ်ပေါ့နော်။အဲ့ထဲကနေတယောက်ကသူဝယ်လာတဲ့ခွေးလေးကရမ်းချစ်ဖို့ကောင်းတယ်။နာမည်က Bella တဲ့. So this Bella flew from overseas to Singapore. ဒီ Bella ဈေးကြီးတယ်ပေါ့နော်။အိုးနိုင်ငံသားနေစင်ကာပူရောက်လာတာ။ After quarantine Bella came out and she was showing off to all of us. သူ့ကို quarantine နဲ့ထားပြီးတော့ထွက်လာတော့သူကလူတွေရှေ့မှာအရှောက်ပြတယ်။ So I asked auntie what is her name? ဒါနဲ့ဆရာမမေးတယ်ပေါ့နော်။အဲသူ့နာမည်လေးကဘာလဲ။ She said Bella. Bella တဲ့။ So I started calling Bella Bella Bella. ဒါနဲ့ဆရာမအခွေးလေးကိုခေါ်တယ် Bella Bella Bella. She ignored me.သူကယူမဆိုင်ဝေးခွေရ Auntie say never mind I call Bella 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 and then auntie ကလည်းခေါ်တယ်ပေါ့နော်ငါခေါ်မယ်ဆိုပြီးတော့ Bella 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 ဆိုပြီးတော့ခေါ်တယ် It no ဟဲ့ကယူမဆိုင်ဘူး because she is still new to this thing
ဘာကြောင့်လဲဆိုတော့ तू อ่ะသူ့ရဲ့နာမည်နဲ့ तू อ่ะစိမ့်သေးတယ်လေသူ့နာမည်ပေးတာ She is still new to this voice ပြောဒီအတန်ကိုလည်း तू อ่ะမရင်နေသေးဘူး Wow now she almost 2 years already အခု तू อ่ะအသက်2နှစ်ကျော်ရှိပြီ When she become naughty she wants to do something naughty तू อ่ะဘာနော်ဒီစိတ်တိုးတဲ့အရာတွေ तू ပြချင်ပြီဆိုရင် The auntie say Eh သူလို့စကားနောင်းမထောင်တော့ဘူးဆိုရင်သူ့ရဲ့တခင်ကအေးအဲ့လိုလှုပ်လိုက်တယ် Straight away she stop သူချက်ချင်းပဲသူလုံးမဲ့ဟောက်သူရက်လိုက်တယ် One time I heard the auntie she's trying to you know there's a packet of food where we were in the plastic bag he wants to go in kachau တခါတော့အစာထုတ်လေးယူလာတော့ဒီခွေးလေးကသူကအဲ့အစာတွေကိုသွားပြီးတော့ဆက်စုကျင်တယ်ပေါ့ The auntie just သူ့ရဲ့တခင်ကအဲ့လိုပဲချောင်းလေးပဲဟန့်လိုက်တယ် She stop မသူဆက်မလုပ်တော့ဘူးSounds familiar, no? You say you want to learn to listen to the voice of God. Are you learning? Then you need lah. Bella is learning. The queen is also doing you need. Next time, auntie just the Bella knows everything. So the king ah, Chong Lee will handle that. Do not let it. John 10:2-4. Shall we read it together?တို့ထိတ်မှုကတကားဝဖြင့်ဝင်တတ်၏ထိုသူအားတကားဆောင်လည်းဖွင့်တတ်၏သူ၏စကားသံကိုတို့တို့သည်နားထောင်တတ်ကြ၏သူသည်မိမိတို့တို့ကိုနမည်ဖြင့်ခေါ်၍ပြင်သို့ထုတ်ဆောင်တတ်၏တို့များကိုထုတ်သောအခါတို့တို့ရှေ့မှသွား၍တို့များသည်သူ၏စကားသံကိုကျွမ်းသောကြောင့်လိုက်တတ်ကြ၏ The Bible is telling us Jesus is a good shepherd and we are his sheep.ခင်ရှုခရစ်တော်ကကောင်းသောသိုးထင်းဖြစ်တယ်ကျမတို့ကသူ့ရဲ့သိုးတွေဖြစ်တယ် And through this scripture Jesus promises that we will hear his voice ဒီနောက်ကတော့အဘိဘာကိုပြောနေလဲဆိုတော့ကျမတို့ကအဲ့ဒီသိုးထင်းရဲ့အတန်ကိုကြားတတ်တယ်လို့ပြောတယ် To hear his voice and to obey his voice သိုးထင်းရဲ့အတန်ကိုကြားတယ်သိုးထင်းရဲ့အတန်နားထောင်နားခံခြင်းတယ် But I better give you a warning first ဒါပေမဲ့တတိပေးအောင်မယ် What God requires you to do often need youTo walk by faith. ဖခင်တင်ကိုလှုပ်စီခြင်းတဲ့အရာအများအဖြစ်ကယုံကြည်ခြင်းနဲ့နာခံပြီးတော့လုပ်ရတဲ့အရာတွေဖြစ်တယ်။ Luke 11:28. ဖခင်တခင်နှုတ်ကပတ်တရားတော်ကိုနာ၍ကျင့်ဆောင်တော်သူသည်မြတ်စွာသောမင်္ဂလာရှိသည်ဟုမိတ်။ Turn to your neighbor and say, "The key is obey." The key is obey. Obey, not just ask God to speak.နာခံမှုဖြစ်တယ်ဗောနော်ဆိုတော့ဘုရားခင်ကိုရောပြောပါအဲ့လိုပဲအဲ့လိုဆုတောင်းရင်းနဲ့ပဲပြီးသွားတင်မှု You are required to do what he said အဲ့လိုပြောတဲ့အခါမှာလဲပြောတဲ့အတန်ကိုကြားတဲ့အခါမှာနာခံမှုလို့ရတယ် There are a lot of Christians who say God never speaks to me ယုံကြည်သူများစုကပြောတတ်တယ်ဗောနော်ဘုရားခင်ကကျွန်မကိုစကားမပြောဘူး The question is have you obeyed since the last time he spoke to you ဒါပေမဲ့မိကုန်းကဖခင်ကိုပြောခဲ့တဲ့အချိန်နောက်ဆုံးအချိန်ကပါနော်အဲ့ဒီပြောခဲ့တဲ့အရာကိုကျွန်ုပ်နာခံပြီးပြီလား Excuse me the Lord is waiting for your obedience before he speak to you more ဆိုတော့ထပ်ပြီးတော့မပြောခင်ပါနော် तू ပြောခဲ့တဲ့အရာကိုနာခံဖို့ရန်အတွက် तू စောင့်နေတယ် I talk about my neighbors who suffer from dementia beginning from the age of 42 he's now 52ဆမိုင်းအနေချင်းတရားပေါ်တော့သူကဒီမန်ရှာယောဂါဆဖြစ်တယ်42နှစ်ကနေဆဖြစ်တာဖြစ်တယ်အခုဆိုရင်အသက်50နှစ်ရှိပြီ Husband and wife and a son 10 years old now ဇနီးတဲ့ရှိတယ်ပြီးတော့ตา10နှစ်ရွယ်ပဲရှိသေးတယ် 10 years he deteriorates so fast ဆိုအဲ့10နှစ်အတွင်းမှာအဲ့ယောဂါပေါ်ဒီမန်ရှာယောဂါကတဖြည်းဖြည်းနဲ့ဆိုးလာတယ် That was the time when his son was born he started to diagnose with the symptom of dementia သူတားဆောင်မွေးတဲ့အချိန်မှာလဲသူကဆပြီးတော့ဒီ dementia ယောဂါဆဖြစ်တဲ့လက္ခဏာတွေတွေ့လာတယ် I went to visit the family last week ပြီးခဲ့ပတ်ကဆရာမသူတို့မိသားစုကိုသွားပြီးတော့အလဲသွားတယ် 52 years old အသက်52နှစ်ပဲရှိသေးတယ် He could only say I don't know 不知道 bye bye that's all ဒီစကားလုံးတွေပဲသူပြောနိုင်တယ်ဗောနော်ငါမသိဘူးbye bye အဲ့လောက်ပဲသူပြောနိုင်တယ် He only knows how to eat by himself all the rest of the thing the wife has to do for himစားပဲသူ့ဘာသူစားနိုင်တယ်ဗောနော်ကျန်တဲ့အရာတွေအကုန်လုံးကသူ့ဇနီးတွေကလုပ်ပေးရတယ် I looked into the eyes of the wife and I asked her I say how are you ဆရာမကဇနီးတွေရဲ့မျက်နှာကိုတခြားကြည့်ပြီးတော့သူ့ကိုမေးတယ်ဗောနော်နေရောဘယ်လိုနေလဲ She replied me she say I'm good to be honest I am no longer stressed သူကပြောတယ်သူအခြေအနေကောင်းတယ်ဆိုပုံမလေးလင်းပြောရမယ်ဆိုရင်ဗောနော်အခုဖိအားတွေနဲ့အသက်မရှင်တော့ဘူးတဲ့ She cannot go anywhere သူဘယ်မှာခီးရပါလဲထွက်လို့မရ She is the only caregiver to this dementia husband
so di dementia yoga de khemon de ko pyu su da tu tyaot the phit de I say oh you no longer stress that's nice ba ne sia ma pyo oh e phi a re ma shi raw u cha lo wan ta ba de then she explained a ne tu a pyan bro shin pya de the beginning of the years she was stressed a sa bai nga ja raw imadan ma phi a mya de now she decided I just do what I can I just obey သူနောက်ဘလို့ဆုံးဖြတ်လိုက်လဲဆိုတော့ငါလုံနိုင်တဲ့အရာပဲငါလုံလိုက်တော့မယ်အာသူနာခံမှုရံအတွက်သူဆုံးဖြတ်လိုက်တယ် I say you are not planning to send him to the nursing home or anything အာဒီခင်မုန်းတယ်ဘောနော် nursing home နဲ့ဘာတွေအနောက်ခြေနေတွေပို့ဆိုးလာရင်ဘောနော်မပို့ချင်ဘူးလားမင်း She say I want to keep him in the house as long as I can သူဘလို့ပြောလဲဆိုတော့ဒီခင်မုန်းတယ်ကိုအိမ်မှာဘောနော်သူတတ်နိုင်သေးသေးသူဆက်ပြီးတော့သူထားမယ်လို့သူပြောတယ် This neighbor shout ဒီခုန Many of us can hear in the block yoga de khemon de ya bono da kha chai ore the block ka lu de akon ja de when he is angry he beat the wife tu sai de to la bi so le tu zani de tu yai he didn't know what he was doing tu ko ran ba ma tu ma ti raw the wife tolerated him care for him shower him feed him change his diaper do everything zani de ya bono tu a ti khan ya de di bro di a tei sai akon lo diaper le ra de ye chho ba ya de akon tu lou ba ya de and the wife said before we were married we heard the teaching for better or for worse in riches or in poor in health or in sickness till death apart so အိမ်တော်မပြုခင်ကလေးကပေါ့နော်ဒီအရာကိုသူတို့ကဂတိဝန်ခံခဲ့ပြီးပြီပေါ့နော်ကျမ်းမာသည်ဖြစ်စေအာမကျမ်းမာသည်ဖြစ်စေချမ်းသာသည်ဖြစ်စေဆင်းရဲသည်ဖြစ်စေပေါ့နော်အဆုံးထိတိုင်ဒီလက်တွဲမယ်ဆိုပြီးတော့ငါတို့ဂတိဝန်ခံချက်ထားခဲ့ပြီးပြီဖြစ်တယ် She say I have already heard God ဖခင်ရဲ့အတန်ကကြားခဲ့ပြီးပြီ God already spoke to my heartဖခင်ကလည်းကျမနှလုံးသားကိုစကားပြောတယ် Before we were married စကားအဲအင်းအောင်မပြုခင်ကတည်းကဖခင်ရဲ့အတန်ကိုကြားပြီးပြီ So I'm just doing whatever I can every day of my life အားကြောင့်ပေါ့နော်ဒီအဆက်ပြီးတော့အသက်ရှင်နေတဲ့ကာလတစ်လျှောက်လုံးမှာတတ်နိုင်သမျှကျမလုပ်သွားမယ် I'm taking one step at a time တစ်ဆင့်ပြီးတစ်ဆင့်တလမ်းပြီးတလမ်းသွားမယ် For now I hear nothing from the Lord what to do next အခုတော့ဖခင်ဆရာနဲ့အတန်မကြားသေးဘူးဘာဆက်လုပ်ရမလဲဆိုတော့မကြားသေးဘူး I just continue to do what I heard ကြားပြီးတဲ့အရာကိုဆက်ပြီးတော့နာခံပြီးတော့လုပ်သွားမယ် Amen Have you obeyed since the last time the Lord spoke to you သင်ကိုဖခင်ပြောခဲ့တဲ့စကားပြောခဲ့တယ်ပေါ့နော်အဲ့ဒီအချိန်တည်းကအဲ့ဒီဖခင်ပြောတဲ့အရာကိုသင်နာခံပြီးပြီလား All the verse need to practice hearing the voice of God ကျမတို့အလုံးကဖခင်ရဲ့အတန်ကိုကြားဖို့ရန်အတွက်လေ့ကျင့်ရမယ် But Siama how to practice ဘယ်လိုလေ့ကျင့်ရမလဲ I will give you a few tips Siama tips လေးတချို့ပေးမယ် Number 1 You turn down the volume of your world ကိုယ့်ရဲ့လောကအတန်တွေကိုရှော့လိုက်ပါ Okay Many voices around you turn it downward ကိုနောက်မှာအတန်တွေအများကြီးရှိအဲ့အတန်တွေအားလုံးကိုရှော့ချလိုက် At the middle of the night I have a little small alarm clock in my room away from my bed middle of the night I can hear the alarm clock tick tock tick especially I cannot sleep I was like aiya take the alarm clock and hide in the toilet ညနေတနေ့အိမ်မပြောဘောနော်အဲ့လိုနေနေဆိုရင်အိမ်ခန်းထဲကနာရီအတန်ကလည်းအမေဓမ္မကျဲနေတယ်လို့ပဲ everything is fighting for your attention in the daytime နေ့အချိန်မှာအရာတွေမပြောစားတော့အရာတွေကကျမတို့ရဲ့အာယုန်တွေကိုဆွဲယူနေတယ် your work is screaming for you to respond အလုပ်ကလည်းကိုယ်ကိုတောင်းဆိုတယ် your facebook keeps on give you notificationsFacebook ကလည်း notification တွေထပ်ခါထပ်ခါလာတယ်။ You need to shut them down. ကိုယ်အဲ့ဒီအရာတွေကိုပိတ်ချလိုက်ဖို့လိုတယ်။ God wants your full attention. ဖခင်ကကိုယ့်ရဲ့အာယုံ၊ယာနုံပြည့်ကိုလိုချင်တာဖြစ်တယ်။ Yes. So the first thing you should do is to turn them downward. So ပထမဆုံးလုပ်ရမယ့်အရာကအဲ့ဒီအတန်တွေကိုရှော့ချလိုက်ပါ။ Another way to practice listening, hearing the voice of God is this.ဖခင်အတန်ကိုကြားဖို့ရန်အတွက်လေ့ကျင့်ဖို့ရန်ကဒီအရာလုပ်လို့ရတယ် Give yourself some time go to somewhere like a park or somewhere outside your house where there are some activities and noise going around တနေရာကိုသွားလိုက်ပါတော့ဥမာပန်းချံဖြစ်နေတယ်ကိုအိမ်နေနေကြနေရာမဟုတ်ဘူးပေါ့နော်တနေရာသွားလိုက် Sit down there အိမ်မှာ time ပြီးတော့ quieten down your heartကိုယ့်ရဲ့စိတ်နှလုံးကိုငြိမ်ဝှက်စေလိုက် close your eyes နှလုံးကိုမိတ်ထားပြီးတော့ try to listen to the voices အဲ့ဒီအတန်တွေဘောနော်ဥမာပန်းချံဆိုလဲပန်းချံပေါ့အဲ့မှာထိုင်ပြီးတော့အဲ့ဒီဝန်းကျင်မှာရှိတဲ့အတန်တွေကိုနားထောင်ကြည့် you can do this when you're on the bus or on the train
ဒီလိုမျိုးအလေချင်းကဘတ်မှာရှိနေလဲကိုလှုပ်လို့ရတယ် train မှာသွားနေလဲလှုပ်လို့ရတယ် close your eyes ညလုံးကိုပိတ်လိုက်တယ် learn to count the voices around you ကိုယ့်ရဲ့ဘေးနားမှာရှိတဲ့အတန်တွေကိုအာရုံပြုကြည့် you need to listen very intensely အဲ့ဒီအတန်တွေကိုတကယ်ပဲအားပြုပြီးတော့အာရုံပြုရမှာဖြစ်တယ် you can hear someone talking count one voice တယောက်ရဲ့အတန်ကိုကြားပြီးဆိုရင်အဲ့ဒါအတန်တစ်ခုဆိုပြီးတော့မှတ်ထားလိုက်You are on the train, you can hear the announcement too. Train ga ni bro atan chin nya de atan ni ja de a la so da atan ni. You hear the train door open and close three. Train ya da ga phwin na pait twa de ai atan ga atan thong. You heard someone else talking around you four. Ko bi na ma tyaung ga saka pyo de atan le ja de a la so le number 4. You can hear someone drop the thing on the floor 5. Tyaung ga pisi de khu ja wa de ai atan ko ja de a la so yin atan 5. To get from 1 to 10 quite easy la.ဆိုအတန်ပေါင်း10ခုလောက်ကလွယ်လွယ်လေးနဲ့ကြားနိုင်တယ် The challenge is from 11 onward ဒါပေမဲ့အဲ့အတန်တွေကကြားနိုင်တယ်ပေါ့နော်ဆိုတော့ဆက်တတန်အတန်မျိုးရဲ့နောက်ပိုင်းကအတန်တွေကကြတော့ကြားချင်မှကြားနိုင်တယ် Depends on how patient and how details you are ကိုဘလောက်တိအသေးစိတ်ဖြစ်တဲ့လူတယောက်ဖြစ်လဲပေါ့နော်အသေးစိတ်ကြားတတ်တဲ့လူတယောက်ဖြစ်လဲဆိုတော့မူတည်လိမ့်မယ် Anything more than 10 you might need to wait for a longer while10 ထက်ပိုတဲ့အတန်တွေကိုကိုကအာယုံပြုမလားထောက်နိုင်တယ်ဆိုရင်တော့မတူဘူးဖြစ်တယ် It's like how can I didn't hear anything how can I didn't hear anythingပုံမှန်လူတွေက10တန်လောက်ပဲသူတို့ကြားနိုင်တယ် you wait လာဆက်ပြီးတော့စောင့် you wait until some noise come the new one you count 11 12 13အတန်အစ်တွေထောက်ဝင်လာမယ်ဆိုရင်ဆက်ပြီးတော့အဲ့အတန်တွေကိုရီမှတ်သွားလိုက် and you know what those sound are always around ဒီအတန်တွေအားလုံးကကျွန်တော်တို့ပတ်ဝန်းကျင်မှာအများကြီးရှိနေတာဖြစ်တယ် but when you are in the hurry in the busyness you will not notice their existenceဒါပေမဲ့ကျမတို့အရန်အလုံများနေတယ်ဆိုရင်ဒီအတန်တွေကရှိမှန်းအောင်တတိမပြုတ်မိဘူး But when you quieten down your heart and listen intensely you will be able to hear them တကယ်တမ်းကိုယ့်ရဲ့စိတ်နှလုံးကိုငြိမ်ဝှက်လိုက်ပြီးတော့အဲ့ဒီအရာကိုတတိပြုတ်လိုက်တဲ့အခါမှာအဲ့ဒီအတန်တွေကိုကြားလိုက်မယ် Try လှုပ်ကြည့်လို့ရတယ် Go home and try and practice that အင်ပြန်တဲ့အခါကျရင်လှုပ်ကြည့်လို့ရတယ် I'm sure that will help to increase the ability of your hearing အလိုကိုလေ့ကျင့်တဲ့အခါမှာကြားတတ်တဲ့ဘောနော်ဒီအခွန်အားတွေတိုးလာမှာဖြစ်တယ်။ We have read the scripture Genesis 22 1 to 19. ကဘာဦးကျန်ခရီး22အငယ်1ကနေ19ကျွန်တော်တို့ခဏဖတ်ခဲ့တယ်။ God tested Abraham's faith. ဖခင်ကအာဗြဟံယုံကြည်ခြင်းကိုစစ်ဆေးတယ်။ God told Abraham, "Take your son, your only son, to a mountain I will show you." ဖခင်အာဗြဟံကိုပြောတယ်။"တင်းရဲ့တယောက်ထီးသောသားကိုခေါ်ပြီးတော့ငါပြတဲ့တောင်းဝန်သွား။ God said, "I'm giving you direction, but I am not giving you details." ဖခင်ကသူ့ကိုလမ်းညွှန်နေတယ်ဆိုတာကိုအာဗြဟံကိုသိစေတယ်။ဒါပေမဲ့အသေးစိတ်တော့မပြောဘူး။ "I gave you directions, and you go there. When you reach there, I will tell you the details." အသေးစိတ်အဆုံးထိကိုမပြောဘူးပေါ့နော်။ဆိုတော့သူလမ်းညွှန်ချက်ပေးတယ်အဲ့ဒီတောင်ဝန်သွားအဲ့ရောက်တဲ့ခါကျရင်ဖခင်ကဆက်ပြီးတော့လမ်းညွှန်ချက်ပေးမယ် The Bible says Abraham rose early in the morning instant obedience ကျမ်းစာထဲမှာပြောထားတယ်အာဗြဟံကနက်နက်စောစောထားတယ်အဲ့ဒီအောင်ကြည့်ခြင်းအဖြစ်သူချက်ချင်းနာခံခြင်းကိုတွေ့ရတယ် Hear the voice of God obey the voice of God ဖခင်ရဲ့အတန်ကိုကြားတယ်ပြီးတော့သူချက်ချင်းနာခံတယ် Some Christians wants to wait for God to show them every details before they will move ယုံကြည်သူတချို့ကဖះစီကနေပြီးတော့အကုန်လုံးအစားအနေအဆုံးကြားခြင်းတယ်အဲ့ဒါပြီးမှအစပြီးတော့လှုပ်ဆောင်တယ် That's not how God works ဒါပေမဲ့ဖះကအဲ့လိုလှုပ်တာမဟုတ်ဘူး He said I will show you the direction ဖះကပြောတယ် तू လမ်းညွှန်မယ် You have to learn to walk by faith not by sight တစင်ပြီးတစင်ဖြစ်တယ်ဆိုတော့နာခံပြီးတော့မြင်ရတဲ့အရာမဟုတ်ဘဲနဲ့ယုံကြည်ခြင်းနဲ့နာခံဖို့ရန်အတွက်ဖြစ်တယ် You need to walk with me every steps of your life and lean your ears towards me to hear from me ဘဝရဲ့တစင်တိုင်းကိုပေါ့နော်ဖခင်ကိုမှီပြီးတော့ဖခင်အတန်ကိုကြားတတ်ဖို့သင်ယူရမယ် The Lord said the destination is not everything the journey towards that is also important ဘန်းတိုင်းကပေါ့နော်အရေးကြီးပါတယ်ဒါပေမဲ့ဘန်းတိုင်းကိုသွားတဲ့ခရီးစဉ်ကပို့ပြီးတော့အရေးကြီးတာဖြစ်တယ် A journey of walking learning leaning by faith is important to develop your faith muscle ဖခင်ရဲ့အတန်ကိုကြားဖို့အသင်ယူပြီးတော့တစင်ပြီးတစင်လေ့ကျင့်တယ်ပေါ့နော်အဲ့ဒီယုံကြည်ခြင်းကြွက်သားတွေကိုလေ့ကျင့်ခြင်းကပို့ပြီးတော့ရည်ကြီးတာဖြစ်တယ် If God gives you everything at the beginning and when you have succeeded who do you think you will give the glory to you will give to yourself I did it I'm so smart
တကယ်လို့ဖះကအကုန်လုံးပြောလိုက်ပြီကဲကိုကအဲ့ဒါကိုချက်ချင်းရအောင်လုပ်လိုက်တယ်အဲ့ဒါဆိုရင်ကိုကဖះကိုဘုံပေးမဲ့အစားကိုကြောင့်ကိုရတယ်လို့မြင်လာမယ် God say I will unfold every steps of your life when you lean your ear towards me သင်နာကိုဖះရဲ့အတန်ကိုကြားဖို့ရန်အတွက်သင်လှည့်ထားတဲ့အခါမှာဖះကသင်ဘဝရဲ့အသက်တာတစ်လျှောက်လုံးပေါ့နော်တဆင့်ချင်းစီတိုင်းကိုဦးဆောင်သွားမှာဖြစ်တယ် God say hearAnd obey. I want you to depend on me, not independent from me. In this story, God is training Abraham. He is calling Abraham to move into the unknown. He's telling Abraham, move.Out of your comfort zone. ဘုရားကအာဗြဟံကိုပြောတယ်သူရဲ့တက်တောင့်တက်တာဖြစ်ချင်းနယ်ပယ်တွေကနေပြီးတော့ထွက်ခဲ့ I will show you what I can do the moment you step out of your comfort zone. အဲ့ဒီတက်တောင့်တက်တာချင်းနယ်ပယ်တွေကနေပြီးဘုရားစကားကိုနားခံပြီးတော့ထွက်လိုက်တဲ့အခါမှာဘုရားအာဗြဟံကိုပြမယ် Can I have the diagram? No, my diagram.When we hear the voice of God, it is almost certain that He wants us to walk out of our comfort zone. ဘုရားရဲ့အတန်ကိုကြားပြီးဆိုရင်ပထမဦးဆုံးကဘုရားကကျွန်မတို့ကိုတက်တောင့်တက်တာဖြစ်ခြင်းကနေပြီးတော့ထွက်လာဖို့ရန်အတွက်အရင်ဆုံးခေါ်လိုက်မယ်။ Can I have the diagram? Yeah, just the diagram, okay? So first step, hear God. ပထမအစ်စ်ဘုရားရဲ့အတန်ကိုကြားတယ် Hear God. Move out of comfort zone. Move out of comfort zone. All right. The moment you move out of comfort zone, you will enter to the next zone. It's called fear zone. Do you know that? The time that the nebel and the twelve are all, Zhang Yunjin nebel will yaw dare. Amen. So, hear God. Say, hear God. Hear God. Move out of comfort zone. Move out of comfort zone. Enter into fear zone. Enter into fear zone. All right. In the fear zone, you must persevere.ไอ้เจ้ายุ่งจริงเนเปเรมาซွေးลุ้นๆเนี่ยพยาโหเสร็จไปแล้วหนีနေဖို့ဖြစ်တယ် Persevere what บ่าအတွက်ကျမတို့ဆက်ပြီးတော့ซွေးလุ้นๆเนี่ยအသက်ရှင်လဲ Not persevere with your own strength กูคงเอาหนีဖို့မဟုတ်ဘူး Persevere to lean your ear towards God กูရဲ့နားကိုพยาโหมาหนีဖို့ရန်အတွက်ဆက်ပြီးတော့พยาเนี่ยအတူလှုပ်ဆောင်ဖို့ရန်အတွက်ဖြစ်တယ် Yes Lord I'm do down there ဟုတ်တယ်กูတော့ကျမကြောက်တယ် But I'm leaning my ears towards you ဒါပေမဲ့ကျမနားကိုကိုရောဘက်ကိုလှဲ့မယ်Speak, Lord, for your servant is listening. Gurujun, na thong ni de, guru saka pyo ba. Ma pi de u, okay. All right. So, after the fear zone, you walk out and walk out and walk out, you walk into a victory zone. Ai chao yun chin ne pe de ga ni pi lo thwet de kha ma, aung myin chin ne pe de u yaw ma phit de. Would you turn to your neighbor say neighbor? Neighbor. There is no shortcut jumping from hearing God to victory zone.There is no shortcut jumping from hearing God to victory zone. Everybody need to walk out of comfort zone, die to your flesh and yourself. အလုံးကပေါ့နော်ဒီတက်တောင့်တက်တာနယ်ပယ်တွေကနေပြီးတော့ထွက်ရမှာဖြစ်တယ်ပြီးတော့ဇာတိတည်ဖို့ရန်အတွက်အဲ့ကြောက်ရွံ့ခြင်းနယ်ပယ်ကိုဖျက်ရမယ် You know why you become fearful? ဘာကြောင့်တင်ကြောက်လာလဲ Because you're fighting your spirit and your flesh is fighting your flesh come out you'll be fearful when the spirit of God take control you will have shalom ဖျားကဖျားရဲ့ဒီငြိမ်သက်ခြင်းကကိုယ့်အထဲမှာရှိတယ်ဆိုရင်ကိုယ်ကမကြောက်ဘူးဒါပေမဲ့ကိုယ့်ရဲ့ဇာတိတွေထွက်လာပြီးဆိုရင်ကြောက်တဲ့စိတ်ကဝင်လာမှာဖြစ်တယ် GodSpeaks to you, and this is what God say. Okay, off the diagram. So this is what the Lord say. ဘုရားကဒါပြောတယ်. The Lord say, you need to give your tithes and your offering. ဘုရားပြောတဲ့အရာကတင့်ရဲ့ဆယ်ဘုတ်ဘုတ်ကဘုရားရဲ့အိမ်တော်ကိုပေးရမယ်. Ayo, do tong da. အဲ့ခါမှာကိုယ်စကြောက်လာပြီ. Wow, so uncomfortable. I cannot give. ဆိုတော့ပေးရမယ်ဆိုတော့ရုန်းကန်ရတယ်. The moment you move out of your comfort zone, you try to give.ไอ้ยงกันยงกันပြီးတော့ကိုကဒီ comfort zone ကနေထွက်ပြီးတော့စပြီးတော့ပေးတယ် Oh you become fearful I don't know what the end of the month I got enough money or not အခါမှာကြောက်စိတ်တွေကလည်းဝင်လာတယ်လာကုန်ကပတ်စံတော့ပါမလား But if you persevere you move out you enter into victory zone ဒါပေမဲ့ကိုကဖះစကားကိုနားတခံမယ်လို့ရွေးချယ်ပြီးတော့ဆက်ပြီးတော့နားခံမယ်ဆိုရင်အဲ့ဒီကြောက်ရွံ့ခြင်းနယ်ပယ်ကနေပြီးတော့အောင်မြင်ခြင်းနယ်ပယ်တွေရောက်မှာဖြစ်တယ် You heard God ဖះရဲ့အတန်ကိုကြားတယ် God say go and say sorry to this brother ဖះကပြောတယ်အဲ့ဒီအညီကိုသွားပြီးတော့တောင်းပန်ပါOh, it's so uncomfortable. It's just not me. I'm not going to do it. The moment you walk out of a comfort zone, you enter into fear zone. Because you're trying to obey the voice of God.
ဘာကြောင့်လဲဆိုတော့ကိုကဖခင်ရဲ့စကားကိုနားထောင်ခြင်း But on the other hand you're struggling in your flesh တဖက်ကလည်းဇာတိကနေကိုယ်ကိုလွန်ဆွဲတယ် Conquer that flesh အဲ့ဒီလွန်ဆွဲနေတဲ့ဇာတိကိုအနိုင်ရအောင်အသက်ရှင်ပါ Soon you'll move from fear zone to victory zone Amen အဲ့လိုအသက်ရှင်တဲ့အခါမှာအဲ့ကြောက်ရွံ့ခြင်းကနေပြီးတော့အောင်မြင်ခြင်းနဲ့ဘယ်တွေကိုရောက်မှာဖြစ်တယ် Amen Amen God said go into the mountains when you are there I will show you where to go Abraham ဘုရားကအာဗြဟံကိုပြောတယ် तू ပြတဲ့ပြည်ကိုတောင်ကိုသွားအဲ့ဒီမှာဘုရားကဆက်ပြီးတော့လမ်းညွှန်ခြင်းကိုပေးမယ် Ha He took 3 days journey with the son and the donkey and the servant he heard nothing he just heard go to that mountains area Moriah So အဲ့တောင်ကိုမော်ရီတောင်ကိုသွားလို့ဘုရားပြောတယ်အဲ့အတန်ကိုပဲ तू ကြားတယ်ဆိုတော့နားထောင်တယ်ဒီအမီးကိုခေါ်တယ်တားကိုခေါ်ပြီးတော့အဲ့တောင်ကိုသွားတာ3ရက်ခရီးဖြစ်တယ် Abraham didn't keep on askingGod, day one already. God, one and a half already. God, 2 days already. God, 2.5 already. How come you haven't speak to me? So, I don't yet, my boy, no? Day yet, be, to pay out. Except, bro, me go name a toba. I on my GPS when I drive in Singapore. Singapore, ma, siyama ka mao mi so yin, GPS go pwem ra tu mao ne. One day, I want to go back to my hometown, Batupahat in Malaysia, about 3 hours drive from here.တနေ့တော့သူရဲ့အာဘောနော်အိမ် home town ဖြစ်တဲ့ဘာတူပဟာကိုပြန်တဲ့အခါမှာဒီကနေ့3နာရီမောင်းရတယ် I on my GPS ဒါနဲ့ GPS ကိုဖွင့်ပြီးတော့သွားတယ် GPS will tell me oh you're going to get into here got into there but the moment I cross the Malaysian highway the GPS become silent အဲ့ GPS ကစင်ကာပူမှာတော့အတန်နေအရန်ဘောနော်တခုပြီးတခုညွန်ကြားပေးတယ်အာမလေးရှားလည်းဝင်ရော GPS ကအတန်တိတ်သွား You know why it become silent? ဘာကြောင့်တိတ်သွားလဲဒီလား Because it's a straight road.Oh, ဘာကြောင့်လဲဆိုလမ်းအဖြောင်းဘာမှပြောစရာမလို From Johor Bahru is only one straight road on the highway and all the way you need to drive until 1 hour at the end of the 1 hour then only the GPS will wake up and say in the next 3 kilometer turn left so လမ်းကအဖြောင်းလမ်းပေါ့နော်တနိုင်လောက်မောင်းရတယ်ဆိုတော့ဘာမှအတန်မလာဘူးအဲ့တနိုင်လောက်ပြီးတော့ချိုးကိုရမဲ့နေရာရောက်မှာ GPS အတန်ထွက်လာတယ်ဘယ်ဘက်ကိုချိုးပါ The GPS is designed in such a way that you will only alert you when there is a change GPS ကိုဘယ်လိုဖန်ဆင်းထားလဲဆိုတော့ဖန်တီးထားလဲဆိုတော့တကယ်လို့လမ်းနေကိုရတော့မယ်ဆိုမှလွန်ကြားချက်ထွက်လာဖို့ရန်အတွက်ထည့်ထားတာဖြစ်တယ် God told Abraham ဘုရားကအာဗြဟံကိုပြောတယ် Take your son your one and the onlybegotten son go to that group of mountains Moriah then na tiao thi do ta go kho pi ro ai mori taung go twa ba day 1 wow silent imagine what kind of conversation surely they are not talking about durian prathama nei ma wa le phaya tan set ma ja ro day 2 wow more silent because abraham's heart is more heavy dutiya nei yauk daw le atan ma ja de u and he said day 33 years yaw daw what happened ba phit le ha we will see okay right can you endure the silent from god phaya atan tait nei de a ya ko tin khan nai la silent alone with god is a very important spiritual discipline phaya nai atu bo no tait sait pi lo nei chin bo no ai a ya ga winyin ye ya atwa imadama kaung ne si gan phit de The Bible say day 3 when Abraham reached the place the moment he lifted up his head instantly he knew where was the place တတရားနေ့ရောက်တဲ့အခါမှာအဗြဟံကမျှော်ကြည့်လိုက်တဲ့အခါမှာ तू တွေ့တဲ့နေရာကို तू ချက်ချင်းသိတယ် Where God want him to go ဘုရားသူ့ကိုဘယ်ကိုသွားစေချင်လဲဆိုတာ तू သိတယ် When you walk with God trusting him obeying him your inner voice will speak to youဖះဟုတ်ကောအမြဲတမ်းဖះအတန်ကိုကြားတတ်တယ်အဲ့လေ့ကျင့်နေတဲ့အလေ့ကျင့်ရှိတယ်ဆိုရင်ဒီအတွင်းထဲကနေပြီးတော့အတန်ကိုလည်းသင်ကြားမှဖြစ်တယ် When Abraham reached the place he just knew this is the place the Bible say God didn't speak to him ဖះစီကအတန်ကြားတယ်လို့မပြောထားဘူးပေါ့နော်အာဗြဟံကအဲ့ကိုရောက်တဲ့အခါမှာဒီအရက်ကဖះသူ့ကိုရောက်စီချင်တဲ့အရက်ဆိုတာအာဗြဟံအတွင်းထဲကနေသိတယ် In this story God spoke to him 2 times the first time is call him Abraham take your son your only son go to a mountainsareas and sacrifice him ဒီကျမ်းပိုက်ထဲမှာပေါ့နော်ဘုရားအာဗြဟံကိုပြောစကားပြောခြင်းက2ချိန်ဖြစ်တယ်ပထမတစ်ချိန်ကတားကိုခေါ်ပြီးတော့မော်ရီတောင်ကိုသွားလို့ပြောတယ် 7 years ago when I was looking for a house to buy ဆရာမပေါ့နော်လွန်ခဲ့တဲ့9နှစ်က तू အိမ်ဝယ်ဖို့ရန်အတွက်အိမ်တွေကိုရှာတယ် I look here look there finally I entered to this house that I bought तू ရှာရင်းရှာရင်းနဲ့အဲ့ဒီအိမ်ပေါ့နော်အခုဝယ်လိုက်တဲ့အိမ်အဲ့ဒီအိမ်ကို तू ရောက်တယ် It was such a shalom to enter into my heartအဲ့လိုရောက်တာနဲ့သူ့ရဲ့စိတ်ထဲမှာပေါ့နော်တကယ်တမ်းဖခင်ရဲ့ငြိမ်သက်ခြင်းကိုခံစားရတယ်လို့သူခ
ံကြားတယ် I'm confident that my house is not the best in Punggol ကျွန်မသိတယ်ဗောနော်သူ့အိမ်ကပုံကောမှာအကောင်းဆုံးအိမ်တော့မဟုတ်ပါဘူး but this house is the best for me ဒါပေမဲ့အဲ့ဒီအိမ်ကသူ့အတွက်တော့အကောင်းဆုံးပဲဖြစ်တယ် I have such a shalom enter into my heart ဝင်တဲ့အခါဝင်လိုက်တာနဲ့ဗောနော်သူ့စိတ်နှလုံးထဲမှာငြိမ်သက်ခြင်းကိုသူခံစားရတယ် I couldn't explain to anyone else တခြားသူတွေကိုရှင်းပြလို့လည်းမတတ်ဘူး only between me and the holy spirit ဆီယမနဲ့တန်ရှင်တော်ဝိညာဉ်တော်ကြားထဲမှာပဲဗောနော်သူတို့သိတယ် however 7 years later today ခုနှစ်နောက်ပိုင်းအခုဒီနေ့မှာ I am overflowing with joy staying in that place အဲ့ဒီနေရာမှာနေရင်းနဲ့ဘုရားရဲ့ကြီးစွာကိုချီးမွမ်းခြင်းနဲ့ရှန်တယ် my biggest joys are my neighbors ဆီယမတို့အပေါ်ဘဝမြောက်ခြင်းဖြစ်စေတဲ့အရာကသူ့ရဲ့ပတ်ဝန်းကျင်မှာရှိတဲ့သူတွေဖြစ်တယ် I spent 7 years reaching out to my upstairs downstairs next door same floor neighbors အဲ့ခုနှစ်နဲ့မှနေရင်းနဲ့အပေါ်ထက်ကအောက်ထက်ပြီးတော့လဝဲလဲရမှာရှိတဲ့အင်းကြီးချင်းတွေနဲ့သူမိတ်ဆွေဖွဲ့တယ် Many children when they see me they call me bicycle auntie I'm not sure ခလေးတွေက bicycle auntie လို့အများတန်းခေါ်တယ် Some children call me level 8 auntie တချို့တွေက level 8 auntie လို့ခေါ်တယ် I say never mind la whatever auntie can already so auntie ခေါ်ရပြီ So I'm counting my fruits now ဆရာမအခုသူ့ရဲ့ဘာလို့သူစိုက်ပျိုးခဲ့တဲ့အသီးတွေကိုသူမြင်နေရတယ် Just the calling God gave it to me into this block and surrounding not just block now I'm expanding to the block around so a block man နေတဲ့အခါမှာဘုရားကသူ့ဆ iam မကိုဘောနောအတ်ထားတဲ့အရာတွေရှိတယ် I always remember when I went to view the house for the first time that shalom enter into my heart so အိမ်ထောက်ဝယ်တော့ဝယ်တော့ငါအဲ့ပထမဦးဆုံးအဲ့အချိန်ရောက်သွားတဲ့အခါမှာဘုရားရဲ့ငြိမ်သက်ခြင်းခံစားရခြင်းကိုယနေ့အထိမမေ့ဘူး This is one of the key way the Lord speaks to youSo အဲ့ဒီအရာပေါ့နော်တင့်ကိုဘုရားစကားပြောတဲ့အခါမှာအဲ့ဒီအတွေးရှလုံးမြင်သက်ခြင်းအဖြစ်တင့်ကိုစကားပြောတယ် Abraham just knew this is the mountain this is the particular one it's a groups of mountain now a particular one Abraham တင့်ကိုသိတယ်ပေါ့နော် so သူရောက်သွားတဲ့ဒီမော်ရီတောင်အဲ့ဒီတောင်ကဘုရားသူ့ကိုရောက်စေခြင်းတဲ့နေရာဆိုတာကို तू သိတယ် Because if Abraham go to the other mountain he could have missed something else later we are going to talk about itဘာလို့လဲဆိုတော့အဲ့ဒီမှာတောင်တွေကအဆုအဆုနဲ့ရှိနေတာပေါ့နော်တကယ်လို့သာတခြားတောင်တစ်ခုရောက်သွားမယ်ဆိုရင်ဖခင်ပြောမယ့်အရာလုပ်မယ့်အရာတစ်ခုကို तू လွတ်သွားတာဖြစ်နိုင်တယ် If Abraham go to the wrong mountain he will not achieve the first prize he will get third prize or fourth prize တကယ်လို့ तू ရောက်သွားတဲ့အရာကတခြားတောင်တစ်ခုဖြစ်နေမယ်ဆိုရင်ပထမဦးဆုံးဆုနဲ့လွဲသွားပြီးတော့ဒုတိယဆုဒါမှမဟုတ်တတိယဆုဖြစ်နိုင်တယ် Now Bible say Abraham left his servants and donkey behind Abraham ကသူ့ရဲ့ဒီငယ်သားတွေနဲ့မီးတွေကိုထားပြီးတော့သူတက်တယ်။ He said you don't follow me all of you stay behind me and my sons and we're going to go up to the mountain. ငါနဲ့ငါသားပဲတောင်ပေါ်ကိုတက်မယ်။ကျန်တဲ့သူတွေနေခဲ့ကြ။ My friend, the closer you get to the will of God, the smaller the crowd is. ဖခင်ရဲ့အလိုတော်နဲ့နီးလာလေလေကိုယ့်ရဲ့နောက်မှာလိုက်နေတဲ့လူအုပ်ကြီးကလည်းနဲလာလေလေဖြစ်တယ်။ When you walk closely with the Lord, that requires separation.ဖခင်ကိုယဉ်ကျေးကျောင်းဝင်လာတဲ့အခါမှာခွဲခွာရမယ့်အရာတွေခြံထားရမယ့်အရာတွေရှိတယ် The closer you go the smaller the crowd ဖခင်နီးလာလေလေကိုနောက်မှာလိုက်ပြီးတော့လူအုပ်ကြီးကလည်းနဲလာလေလေဖြစ်မယ် So my friend your ting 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 on your Facebook is not helping you oh So ကို Facebook မှာ notification တွေ like တွေအများကြီးရတယ်အဲ့ဒါတကယ်တော့ကို့အတွက်မှန်တဲ့အကူအညီတော့မဟုတ်ဘူး Nehemiah was alone in a lone mission when he asked the king for permission to build the wall of Jerusalem Jerusalem မြို့ရိုးကိုပေါ့နော်ပြန်ပြီးတော့စောင့်ဖို့ရန်အတွက်နေဟမိကဘုရင်ရဲ့အရှိကိုသွားတဲ့အခါမှာတဦးတည်းသွားရတာဖြစ်တယ် Elijah was alone when he heard the still small voice of God ဖခင်ရဲ့ဖြင်းခြင်းတဲ့အတန်ကိုကြားတဲ့ Elijah အဲ့ဒီအချိန်မှာလေ Elijah တယောက်တည်းဖြစ်တယ် Paul was alone in the jail when he wrote the epistles ဒီစာဆောင်တွေကိုရေးတဲ့အခါမှာရှင်ပေါလုကထောင်ထဲမှာတဦးတည်းဖြစ်တယ်John was alone in the island of Patmos when he wrote the book of Revelation. ဗျာဒိကျန်ကိုရေးတဲ့အခါမှာလဲရှင်ယောဟန်ကပတ်မှုကျွန်းမှာသူကတဦးတည်းဖြစ်တဲ့အချိန်ဖြစ်တယ်. Jesus was alone in the garden of Gethsemane when he won the battle over his flesh. သခင်ယေရှုခရစ်တော်ကဂေသစမန်ဥယျာဉ်မှာဒီပေါ်တော့ဆုတောင်းတဲ့အခါမှာလဲသခင်ယေရှုခရစ်တော်တဦးတည်းဖြစ်တယ်. Now this is a highlight, yeah. ဒါကအခုပြောမယ့်အရာက highlight ဖြစ်တယ်. When Abraham raised the knife Abraham ကသူ့ရဲ့ဓာတ်ကိုမြောက်လိုက်တဲ့အခါမှာ What happened? ဘာဖြစ်လဲ? The voice of God came to Abraham the second time in Genesis 22. ကဘာဝကျ22မှာဖခင်အာဗြဟံကိုပြောတဲ့အသံဒုတိယအချိန်ဖြစ်တယ် His first time was go to the mountains area and sacrifice your one and the only son. ပ
ဘာမအတန်ကတင်းရဲ့တူရီတော်တောင်းကိုခေါ်ပြီးတော့အဲမော်ရီတောင်းကိုသွားပါအဲ့ဒီတောင်းကိုပူဇော်ဖို့ရန်အတွက်ဖြစ်တယ် Along the way it was silent ပြီးတော့သွားတဲ့လမ်းတစ်လျှောက်လုံးမှာဘုရားအတန်မကြောက်ဘူး Because it's a straight road man လမ်းအဖြောင်းဆိုတော့အတန်ညွန်ကြားချက်မလို့ So Abraham keep on walking Abraham ကဆက်ပြီးတော့ရှောက်သွားတယ် Second voice it came ဒုတိယအတန်လာတယ် When he was lifting up his knife သူ့ရဲ့ဓာတ်ကိုသူမြောက်လိုက်တဲ့အခါမှာ The voice says stop don't do it အဲ့မှာအတန်လာတယ်ရက်လိုက်ဆက်ပြီးတော့မလုပ်ပါနဲ့ And Abraham was like Huh? Stop. Don't do it. I thought you asked me to do it. Now you say Stop. Don't do it. God, you change your mind. ကိုရောကိုရောပဲကျွန်တော်ကိုလှုပ်စေချင်ခဲ့တယ်လို့ကျွန်တော်ထင်တာအခုကိုရောစိတ်များပြောင်းသွားပြီလား Lord, I thought I was obeying your voice. ကိုရောကိုရောအတန်ကိုကျွန်တော်နားထောင်နေတာ Now you say Stop. Don't do it. အခုကျတော့ကျွန်တော်ကိုရက်ခိုင်းတယ် Matthew 4:4 Shall we read together? ယေရှုကလည်းလူသည်မုန်အားဖြင့်သာအသက်ကိုမွေးရမည်မဟုတ်ဖျားသခင်မိန်တော်မူသည်များအားဖြင့်အသက်ကိုမွေးရမည်ကျမ်းစာလာသည်ဟုပြန်ပြောတော်မူ၏ Can you read the English underline proceed out of the mouth of God proceeds out of the mouth of God My friend the word proceeding word means the now word proceeding word လို့ပြောတဲ့အခါမှာယခုလက်ရှိအတန်ကိုပြောတာဖြစ်တယ် Can you say proceeding proceeding now now proceeding wordproceeding word is a now word is a now word okay if you don't hear the now word you will kill your future by what you heard yesterday so ဘုရားရဲ့အတန်ကိုကိုကယနေ့မှလည်းယခုမှလည်းကြားဖို့လိုတယ်အဲ့လိုမကြားဘူးဆိုရင်ဘုရားကိုရည်ရွယ်ထားတဲ့အနာဂတ်နဲ့လွဲနိုင်တယ် my friend is this not enough to come to church once a week just to listen to the sermon preached to you you need to lean your ear towards the father who speaks to you dayby day ဘာစန်ဒေးမှာပဲဖျားเจ้าလာပြီးတော့နှုတ်ကပတ်တော့နားထောင်သွားတယ်အဲ့ဒါနဲ့မလောက်ဘူးဖြစ်တယ်ဂျန်နဲ့ဒီမန်ဒေးပေါ့နော်မန်ဒေးကနေပြီးတော့စနေနေ့အထိဖျားရဲ့အတန်ကိုနေ့တိုင်းကိုကကြားနေဖို့လိုတယ် lean towards him and he will speak to you ဖျားကိုကမိတဲ့အခါမှာဖျားရဲ့အတန်ကိုကြားရမှာဖြစ်တယ် God told Abraham ဖျားအာဗြဟံပြောတယ် He said Abraham is not about your sonAbraham တင့်အကြောင်းအတင့်ရဲ့အသားအကြောင်းမဟုတ်ဘူး Excuse me Abraham I don't need the blood of your son I am going to send my own son and his blood will cleanse Amen တင့်သားရဲ့သွေးကိုမလိုဘူးပေါ့နော်ဘာလို့ဆိုဖခင်ကသူ့ရဲ့တပါးရီသောသားတော်ကိုဆီလွတ်မှာဖြစ်တယ် Abraham must be shocked အဲ့အတန်ကိုကြားတဲ့အခါမှာ Abraham အတုံးလှုပ်သွားတယ် What do you mean not about my son I thought it's all about my son That's what I obey you to do right ကိုရောကိုရောပဲကျွန်တော်သားကိုဒီပူဇော်ဖို့ပြောခဲ့တာလေကိုရောစကားကိုနားထောင်ဖို့ကျွန်တော်လုပ်တာလေ God say it's not about your son it's everything about your ear ဘုရားပြောနေတဲ့အရာကတင့်သားအကြောင်းမဟုတ်ဘောနော်တင့်ရဲ့ကြားနားအဲ့အကြောင်းဖြစ်တယ် I am testing you whether you I can trust you that you will depends on me every steps of your life တင့်ဘဝရဲ့steps တိုင်းမှာဘောနော်တင့်ဘုရားရဲ့စကားကိုနားထောင်လားနားမထောင်ဘူးလားဆိုတော့ကို तू ကစစ်ဆေးတာဖြစ်တယ်My friend, some of you are living on something that you heard from God long, long time ago. Come on, it's time to hear His now word. ကျွန်တော်တို့တချို့တွေပေါ့နော်ဘုရားရဲ့အတန်ကိုဟိုးလွန်ခဲ့တဲ့နှစ်ပေါင်းများစွာကကြားခဲ့တဲ့အတန်အဲ့ဒီအတန်ပေါ်မှာမှီပြီးတော့အသက်ရှင်တာဖြစ်နိုင်တယ်။ဒီနေ့ယနေ့ဘုရားရဲ့အတန်ကိုကြားဖို့ရန်အတွက်လိုတယ်။ You need to hear the fresh word from the Lord. ဘုရားစီကနေပြီးတော့လက်လက်ဆက်ဆက်ပေါ့နော်ဘုရားရဲ့အတန်ကိုယခုကြားဖို့လိုတယ်။ All right.Can you read Philippians 3:14? I'm going to read in English. I press on toward the goal for the prize of the upmost call. Upmost call, one translation translated as heavenly call of God in Jesus Christ. ယေရှုခရစ်အားဖြင့်ဖျားသခင်သည်အထက်အရမှခေါ်တော်မူခြင်းနှင့်ဆိုင်သောဆုကိုရခြင်းကပန်းတုံးတိုင်သို့ငါလိုက်ပြေ၏. I tell you, if Abraham...didn't hear the now word he could have killed his future တကယ်လို့ဒါအာဗြဟံကဖခင်ရဲ့ဒီအတန်ပေါ့နော်အဲ့အချိန်မှာပြောနေတဲ့အတန်ကို तू မကြောက်ဘူးဆိုရင် तू ရဲ့အနာဂတ်ဖြစ်တဲ့ဒီသားကို तू တတ်ပြီးပြီ God you told me to sacrifice my son at that mountain right 3 days ago you just told me ကိုရော၃ရက်မတိုင်ခင်တုန်းကကိုရောကဒီသားကိုအဲ့တောင်မှာရစ်ပူဇော်ဖို့ပြောခဲ့တာ If he has depends on what he heard 3 days ago and some of us 3 years ago or 30 years ago he could have killed his son
ဆိုတော့ဒီအတိတ်ကနေကြားခဲ့တဲ့ဘုရားအသံကိုပဲမှီပြီးတော့အသက်ရှင်မယ်ဆိုရင်အခုအဲ့ဒီအချိန်မှာဘုရားပြောနေတဲ့အသံကိုလွတ်သွားမှာဖြစ်တယ် God say no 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 you need to hear the now word ဘုရားကပြောနေတယ်အခုဘုရားပြောတဲ့အသံအာဗြဟံကိုကြားစား So that your life will be in the top end of my call to you အဲ့လိုကြားတဲ့အခါမှာဘုရားခေါ်ထားတဲ့ဒီပေါ်တော့ဒီပန်းတိုင်ကိုရောက်ဖို့ရန်အတွက်ဖြစ်လိမ့်မယ် Let's read Genesis 22:15-18 we take 15 verse 15 to 18onwards can you read Tara the pan Tara phya yi kaung kin taman di kaung kin paw ga Abraham go kho le tin di ee mu go pyu ywe tin ee ta tin nai tyaung ti do ta go nga a ma nyin do chaung nga di tin a asin mye kaung ji pe mi tin ee myo nwe go le kaung kin che kae do la kaung tamou dia tae long kae do la kaung asin mye pwa mya se mi tin ee myo nwe di yan tu ro yi myo da ga mya go aso ya lai mi သင်မျိုးနွယ်အဖြစ်လူမျိုးအပေါင်းတို့သည်ကောင်းကြီးမင်္ဂလာကိုခံရကြလိမ့်မည်ဟုငါ၏စကားကိုသင်နားထောင်သောကြောင့်ငါသည်ကိုယ်ကိုယ်တိုင်တည်၍ချိန်ဆို၏ဟုသာရဖျား၏အမိန့်တော်ကိုဆင့်ဆိုလေ၏တန်တူနေပန်စေဝါဝါ Verse 16 the Lord say by myself I have sworn ဝါငါ16မှာပြောတယ်အာသင်သည်ဤအမှုကိုပြု၍The Lord say, verse 17, 18, I will do this for you and I will do this for you. All this because you obey me. ငါဆက်ခွနဲ့မှာပေါ့နော်သူပေးမဲ့ကောင်းကြီးတွေကိုပြောထားတယ်အဲ့ဒီကောင်းကြီးတွေကဘာကြောင့်ပေးလဲဆိုတော့ဖခင်ရဲ့စကားကိုအဗရာနားထောင်လို့ဖြစ်တယ် If you lean your ear towards God ကိုကကိုယ့်ရဲ့နားကိုဖခင်အသံကိုကြားဖို့ရန်အတွက်လှည့်ထားမယ်ဆိုရင် Hear from his call and obey every step ဖခင်အသံကိုကြားပြီးတော့သူပြောတဲ့အရာကိုတဆင့်ချင်းစီနားခံမယ်လို့ဆုံးဖြတ်မယ်ဆိုရင် You are fulfilling Philippians 3:14 say your utmost call အဲ့လိုနားထောင်ပြီးတော့အသက်ရှင်မယ်ဆိုရင်သင်ကအထက်အရက်မှခေါ်တော်မူခြင်းနဲ့ဆိုင်သောဆုကိုရခြင်းကလိုက်ပြီးနေတဲ့သူဖြစ်တယ် What it is heavenly call အထက်အရက်မှခေါ်တော်မူခြင်းနဲ့ဆိုင်တဲ့ဆုအတွက်ဖြစ်တယ် Amen Amen If you didn't obey the now word And you depending on the past word, you might fall short of the utmost call. အတိတ်ကအတန်ပေါ့နော်အဲ့ဒါကိုပဲမှီပြီးတော့ယခုပြောနေတဲ့ဖခင်ရဲ့အတန်ကိုမကြားဘူးဆိုရင်ခုနကပြောတဲ့အထက်အရက်မှခေါ်တော်မူခြင်းနဲ့ဆိုင်တဲ့အဲ့ဒီပန်းတိုင်ပေါ့နော်အဲ့ဒီအရာနဲ့တင်လွဲလိမ့်မယ် My friend, your life could just go on. အာကျွန်တော်တို့ဘဝဆက်ပြီးတော့အသက်တော်ရှင်နေမှာပဲ But it's not the design that God designed for you in Psalm 139:16. ဒါပေမဲ့ဒီဆာလံ139အငယ်16ကပြောထားတဲ့ဖခင်ကိုရည်ွယ်ထားတဲ့ရည်ွယ်ချက်နဲ့ပေါ့နော်အပြည့်အစုံမဖြစ်တာဖြစ်နိုင်တယ် There's this book he wrote your name on it designed for you in heaven before you were born တင်းနဲ့ကျွန်ုပ်မွေးခင်ကတည်းကအဲ့ဒီစာအုပ်ထဲမှာတင်းနဲ့ကျွန်ုပ်ရဲ့ဘဝအကြောင်းအကုန်စင်ကိုရေးထားပြီးဖြစ်တယ် God say once I have your ear and your obedience the rest is historyသင်ကဖခင်ရဲ့အတန်ကိုကြားမယ်ဖခင်ရဲ့စကားကိုနားထောင်မယ်လို့ရွေးချယ်မယ်ဆိုရင်ဒီအရာပြည့်စုံမှာဖြစ်တယ် I will be the one that do the multiplication I will be the one that do the miracles all you need to do is to trust me ဖခင်ကိုယ်တိုင်ကပဲဒီအပွားများခြင်းတွေကိုဖြစ်စေမှာဖြစ်တယ်ကျွန်တော်လုံးဝမဲ့အရာကဖခင်ကိုယုံကြည်ဖို့ရန်အတွက်ပဲဖြစ်တယ် My friend don't kill your future because you no longer hear the voice of God ဒါကြောင့်ပေါ့နော်ကိုယ့်ရဲ့အနာဂတ်ကိုဖခင်ရဲ့အတန်ကိုမကြားခြင်းနဲ့အဲ့ဒီအနာဂတ်ကိုအဆုံးမခံလိုက်ပါနဲ့If you say Siama, I'm still learning to hear. Siama, ကျွန်မကတော့ဘုရားအသံကိုကြားဖို့သင်ယူနေဆဲဖြစ်တယ်. How ah? Because sometimes I don't know whether I hear the voice of God or hear myself then. တခါကြောင်မသိဘူးပေါ့နော်ဘုရားရဲ့အသံလားကိုယ့်အသံလား. Learn from Samuel. ရှမွေလစီကနေသင်ယူပါ. Borrow the ear of someone else lor. နာတခြားသူရဲ့နားကိုငှားလိုက်ပေါ့ခဏ. He borrowed the ears of Elijah. သူကအေလိရဲ့နားကိုအရင်ဆုံးသူငှားတယ်. Eli told him.Hey, if you hear again, say, speak, God, your servant is listening. တကယ်လို့သာဖျားခေါ်တဲ့အတန်ကိုထတ်ကြားရဲဆိုရင်ဖျားကိုပြန်ပြောလိုက်ကိုရောကိုရောကျွန်စောင့်နေတယ်နားထောင်နေတယ်လို့ပြန်ပြောလိုက် Oh, you ask somebody to piggyback you. တခြားတယောက်ကိုကိုယ့်ကိုကြောပိုးဖို့အတွက်လှုပ်လိုက် Samuel is piggyback by Eli. ရှမွေလကိုအေလိကသူကြောပိုးပြီးတော့သင်ပေးတယ်ဟာ But if you want somebody to piggyback you, you better choose the right person, okay? ကိုကလည်းအဲ့ဒီလူကိုသွားပြီးတော့သူ့ကြောပေါ်မှာနေချင်တယ်ဆိုရင်လူမှန်ကိုရွေးဖို့တော့လိုတယ်. Choose the wrong person, both also go down to the drain.
လူမားတယ်ဆိုရင်ကြောပိုးတဲ့လူနဲ့အတူကိုအဲ့ဒီ drain နဲ့အတူတူကြာမှာဖြစ်တယ် I tell you you can never find the best person to piggyback you ဒါပေမဲ့အမှန်တရားကဒီကိုကိုကြောပိုးပြီးတော့တည်ပေးမဲ့လူ perfect လူကိုတော့ရှာလို့တွေ့မှာမဟုတ်ဘူး because the perfect one already say it is finished အမေဘာပြောလဲဆိုတော့အဲ့ဒီစုံလင်တဲ့သူကပြောပြီးပြီပေါ့နော်အမှုပြီးပြီလို့ပြောခဲ့ပြီးပြီ so you borrow the ear of somebody you piggyback ask somebody to piggyback you take the flesh and leave the bone ကိုကအဲ့ဒီလူပေါ်တော့ဖျားအတန်ကိုကြားဖို့ဒီသူဇီဝဲနဲ့မှီပြော့ကိုလုံးမယ်သူ့ပုံမှာကြောပိုးပြည့်နေမယ်ဆိုရင်ကိုရဲ့အသက်တာမှာတင်ယူရမယ့်အရာတွေကိုဖြတ်တန်းခြင်းအဖြစ်တင်ယူပါ You eat the fish right you don't eat the whole fish right you eat the flesh and leave the bone right ငါစားပြီးဆိုရင်လည်းအသားပဲစားပြီးတော့အရိုးတွေခြံထားသလို Correct not I have bone you have bone too ကျွန်မမှာအရိုးရှိတယ်လို့တင်မှာလည်းအရိုးရှိတယ် You take the flesh from meand leave the bone I also take the flesh from you and leave behind the bone to to be တယ်လဲကျမစီကနေပြောအသားတွေယူသွားအယိုးတွေခြံထားသလိုကျမလည်းတင်းစီကနေအသားပဲယူမယ်အယိုးတွေခြံထားမယ်turn to your neighbor and say we can borrow ears we can borrow ears but make sure you borrow the right ears okay make sure you borrow the right ear the moment Abraham heard from God don't doanything to your son ဖခင်အာဘရန်ကပေါ့နော်ဖခင်အတန်ကိုကြားတယ်သင်ရဲ့သားကိုမထိခိုက်နဲ့ဆိုအတန်ကိုကြားတာ ਨੇ you don't have to do anything you just stop ဘာမှလုပ်လို့မလုပ်တော့ဘဲနဲ့ရက်လိုက် you know some of us say stop I must do something cannot itchy hand itchy leg itchy everywhere so itchy ဖခင်ရက်လို့ပြောရဲဆိုမရက်နိုင်ဘူးတခုခုလုပ်လိုက်ရမှအကျဉ်းနဲ့တယ်I know this feeling very well because I'm this kind of character. Sama ai khan sa mu ko yan na le de. Stop is very difficult for me. Work is no problem. Ya ya da tu twet khat de bo no. So accept lo lou ni da tu twet po lwe de. Lazy people work is tough. Stop is easy. Pyin na lu re twet ga pyin na lu re twet ga a lou pe bi so khat de. Yat pho so tu lo lwe de. So the Lord says stop. Pya ga pyo de yat lai.Abraham might be thinking, oh, what should I do? What should I do? What should I do? Don't think, just stop. Alu, pyo rae kha ma tu sin sa nei ma bae bor no. Ba ba set lou wa ma le. Ba ma ma sin sa nei yat lo pyo rae so yin yat lai. The Lord already provided a ram. Phaya ga Abraham twa bor no. A to go pyin tha bi bi phit de. If Abraham could have choose the wrong mountain, he could have missed this sacrifice ram.တကယ်လို့ဒါအဲ့ဒီတောင်မဟုတ်ဘဲနဲ့တခြားတောင်ကိုမှားပြီးတော့ရောက်သွားမယ်ဆိုရင်ခုနကဖျားပြင်ထားတဲ့သိုးနဲ့အာဗြဟံလွဲသွားလိမ့်မယ် Can we read verse 13 Genesis 22:13 အငယ်73ကိုဖတ်ရအောင် Burmese version 13 on the screen တို့ကအာဗြဟံသည်မျှော်ကြည့်၍မိမိနောက်မှခြုံပုံ၌ဂျိုညိလျက်ရှိသောသိုးကိုမြင်လေ၏ထိုသိုးကိုတွား၍ယူပြီးလင်မိမိသားကိုစားမိရှို့ရစ်ပြု၍ပူဇော်လေ၏ See?Our God is so specific. Tomorrow go with the Pyaga at the job today. His horn stuck in the tickles. I do ye joga, I chombo ma dobra ni ne. Rama, the horn, what is the purpose of the horn? Toria ba jang jo shi ya le. The purpose of the horn is attacking. I joga, tai kai bo yan twa thong na phit de. When you hear and obey God,သင်ဖျားရဲ့စကားကိုကြားပြီးတော့နာခံတဲ့အခါမှာ God will tie up all the resistance to your resources and provisions. သင်ရဲ့ထောက်ပံ့ခြင်းတွေကိုအဟန့်တားဖြစ်မဲ့အရာတွေအားလုံးကိုဖျားကရပ်ပေးလိုက်မယ်. All your provisions are there for you. သင်အတွက်ဖျားကထောက်ပံ့ခြင်းတွေရှိပြီးသားဖြစ်တယ်. You only need to hear and obey. ဖျားရဲ့အတန်ကိုကြားဖို့ပဲလိုတယ်ပြီးတော့အဲ့အတန်ကိုနားထောင်ဖို့ပဲလိုတာဖြစ်တယ်. Turn to your neighbor and say neighbor. Neighbor. Tune your ears to God. Tune your ear to God.The Bible say Abraham names the place Jehovah Jireh. ကျမ်းစာထဲမှာပြောထားတယ်အာဗြဟံကအဲ့ဒီအရက်ကို Jehovah Jireh Yehovah Yireh လို့အမည်ပေးတယ်. He was Jehovah Jireh in Genesis 22. He is still Jehovah Jireh for us today in 2024. Amen. ယနေ့အချိန်ထိလဲကျွန်တော်ကိုးကွယ်တဲ့ဘုရားက Jehovah Jireh ဘုရားဆိုရဲထောက်ပံ့တဲ့ဘုရားဖြစ်တယ်. My friend Jesus can change your future. The King Jesus Christ ကသင်ရဲ့အနာဂတ်ကိုပြောင်းလဲစေနိုင်တာဖြစ်တယ်. All he need is for you to trust and obey. သူလိုတဲ့အရာကသင်စီကနေပြီးတော့ဘုရားကိုယုံကြည်ပြီးတော့နာခံခြင်းကိုပဲလိုတာဖြစ်တယ်. Learn to walk in obedience.
leaning towards him every step of your life, hear and obey, hear and obey. ကိုဘွားရဲ့ step တိုင်းကိုပေါ့နော်ဖះကိုနာခံပြီးတော့ဖះစကအတန်ကိုကြားပြီးတော့နာခံမဲ့အရာကိုသင်ယူပါ With that you do every day အဲ့ဒါကိုဒီနေ့တိုင်းလုပ်မယ်ဆိုရင် watch how God transform your life to make you a new person သင်ကိုလူသစ်တူဖြစ်လာဖို့ရန်အတွက်ဖះပြုမဲ့အရာတွေကိုသင်ဆက်ပြီးတော့မြင်ရမှာဖြစ်တယ် Can I say you stand in the presence of the Lord Almighty God Heavenly Father ကောင်းကင်ဘုရားရှိတော်မူသောကျွန်တော်တို့၏ဖာWe want to thank you because you are Jehovah Jireh. Jehovah Jireh, Phaya, Guru ko chi myaw ba yi. We want to thank you because you are a God that still wants to speak to us. Guru, ye ni chain ti chun lo ko saka pyaw chin ni do Phaya phit do chaung Jesus tin ma yi. In fact, you want to speak to us daily. Guru, chun lo ko ni sin saka pyaw chin ma yi. Every turn of our life, you want to speak to us. Chun lo bwa yi a le pyaung ta khu thai ma Guru chun lo ko saka pyaw chin ma yi. You want us to practicehearing from your voice grow အတန်ကိုကြားတတ်ဖို့ရန်အတွက်လည်းလေ့ကျင့်စေချင်ပါ၏ learning to trust you every step by faith grow ကိုယုံကြည်ဖို့ရန်အတွက်သင်ယူပေးပါသင်စေပါ lord for some of us who are still learning to hear from you grow အတန်ကိုကြားဖို့ရန်အတွက်လေ့ကျင့်နေတော်သူများရှိပါ၏ open their eyes so that they will look for the right person to piggyback them to loan them their ear grow တို့ရဲ့မျက်လုံးတွေကိုဖွင့်ပေးပါဝိညာဉ်ရမှာဦးဆောင်နိုင်တဲ့သူတွေကိုတို့ကိုမြင်တွေ့စေပါ and speakYour will and your directions through their life. Through your attitude, Abhi, Guru, your allurego, naalezeba. Father, all of us are standing in your presence. Guru, shema chenuru yabai. Lord, I might not know each and everyone's desire, struggles, dreams, visions. Imashiya du tiyam si dae yongkan ne ya do aya aimat ti ti chuma ma ti bao Guru. But Lord, you know it.ဒါပေကိုရောအရာအလုံးကိုသိပါတယ် and lord you want to speak to each and every one ကိုရောတို့တရားဥစည်းတိုင်းကိုစကားပြောချင်တယ်ဆိုတာကျွန်မသိပါ၏ whether it's a family issue မိသားစုအခြေအနေဖြစ်မနိုင်လေ whether it's a work issue အလုပ်အခြေအနေ it's a health issue ကျွန်မရေ it's a ministry issue အမှုတော်ဆောင်ခြင်းမှု everything is under your control အဲ့ဒီအရာအလုံးကိုရောရဲ့ထင်းချုပ်ခြင်းအောက်မှာရှိပါ၏ lord you want to speak to us ကိုယ်တော်ကျွန်တော်တို့ကိုစကားပြောခြင်းလဲဆိုတာကျွန်တော်တို့သိပါ၏ You only want us to trust and obey. ကိုရောကိုယုံကြည်ပြီးတော့နာခံဖို့ရန်သာကိုရောတောင်းဆိုပါ၏ So Father, I bless each and every of my brothers and sisters standing in your presence and those who watch us on the social media. ကိုရောဒီမှာရှိနေသောညီကောင်မများအွန်လိုင်းကနေရှိနေသောညီကောင်မများအယောက်စီတိုင်းကိုကောင်းချီးပေးပါ၏ Bless them with your own presence.Bless them as they practice to lean upon you, trust you, to hear from you, that you will give them the supernatural of yourself. Take our life to never be the same again. My friend, if you do not know Jesus,မေဆွေသင်ကသခင်ယေရှုကိုမသိသေးဘူးဆိုရင် I want you to know that Jesus is the one who make the difference of your future. သခင်ယေရှုကသင်ရဲ့အနာဂတ်ကိုပြောင်းလဲစေနိုင်တဲ့ဘုရားဖြစ်တယ်။ He is the one that you are leaning your ears to. He is the one who will whisper to you in his still small voice. သူရဲ့တုံ့ညံ့တဲ့အသံနဲ့သင်ကိုဦးဆောင်နေခြင်းသူလမ်းညွှန်ပေးနေခြင်းသူဖြစ်တယ်။ Open up your heart to him.If you watch us online and you do not yet surrender your life to Jesus, online မှာကြည့်နေသောသူတွေသခင်ယေရှုကိုလက်ခံယုံကြည်ခြင်းမရှိသေးဘူးဆိုရင် do so even as we pray for you now. သင်ကိုယ်တိုင်လည်းအဲ့ဒီဆုတောင်းချက်ကိုအတူလိုက်တောင်းပါ Lord Jesus, သခင်ယေရှုခရစ်တော်ဖျား I admit that I am a sinner. ကျွန်မဒီအပြစ်သားဖြစ်ကြောင်းဝန်ခံပါ၏ I can't save myself.ကျမကိုမကယ်နိုင်ပါ I need you Lord Jesus ကျမကိုရောကိုလိုပါ၏ I want to open my heart today ကျမနှလုံးသားကိုရောအရှိမဖွင့်ပါ၏ invite you to enter into my heart and to be my savior and my lord ကိုရောကိုကျမနှလုံးသားရဲ့ကိုခေါ်ဖိတ်ပြီးကျမရဲ့ကယ်တင်ရှင်သခင်ယေရှုခရစ်တော်အဖြစ်ဝန်ခံပါ၏ in fact my only savior and my only lordကျမရဲ့တူဦးရီသောသခင်တူဦးရီသောကယ်တင်ရှင်အနေနဲ့ကျမယုံကြည်လက်ခံပါ၏ I want to learn to lean my ear towards your heart ကိုရောရဲ့နှလုံးသားအတန်ကိုကြားဖို့ရန်အတွက်ကျမကိုရောဘက်ကိုနားလှည့်ပါ၏ And trusting you will speak to me and direct my path က
ကိုရောကျွန်မရဲ့အသက်တာအစကားပြောပြီးတော့ကျွန်မအသက်တာလမ်းညွှန်ပါဆိုတော့ကျွန်မယုံကြည်ပါ၏ I thank you that I receive you into my heart today ကိုရောကိုကျွန်မနှလုံးသားထဲမှာယနေ့လက်ခံပြတော့ကြောင့်ဂျေဇုတင်ပါ၏ And trusting that my life will never be the same again ကျွန်မရဲ့အသက်တာအရင်ကဲ့သို့မဖြစ်တော့ပြီဖြစ်ကြောင်းဝန်ခံပါ၏ In the name of Jesus I pray သခင်ယေရှုခရစ်တော်နာမ၌ဆုတောင်းပါ၏ Amen Amen May God bless you Amen